Hello, alo mấy mình là bà xin đi đi mà rồi nè phải phone chi trang hồ số nhà lấy tao bộ mà bà làm sao xong chia mấy hình lia rồi bà số hình lia cho bà đấy bà số hồ sa sân nuôi chỗ mong nè thì cha lên nào nè thà lại để bọn nó nè bây giờ nói quá lắm nè thà lại để đi nhaแต่ชาดีเป็นมาโอโต้บ่เนาะไปสวยเพียวเดทาပြီးတော့มันတခြားစပို့ရဒီဘိုင်တင်လာလို့ဆရာရှိရလောက်နေရပေါ့ဒီမှာနိုင်ဝက်လောက်နှက်ထားတယ်ဖြူထဲမှာတော့နေတခါလေးပြထားတယ်ပေါ့နော်စကြားနှက်လေးရတာဝင်လေးဆိုတော့ပိုးပြီးရတာရှိတယ်ပေါ့နော်ပထမဆုံးဒီမှာစက်တော်မြူစက်တော်နီထောင်းထားတာလေးကိုစီတက်မယ်ပေါ့နော်စီထက်မယ်စနွေးမုံထက်မယ်စက်တော်မြူစက်တော်နီထောင်းထားတာလေးကိုအနှက်လုပ်ဖို့ထည့်ပြီးတော့နိုးယုံလေးကြောလိုက်ပါတယ်သူကကြတော့အရင်ကြီးကျွတ်ကြီးကြောလို့မရဘူးပေါ့နော်အနှက်ဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးအယောင်လေးပြောင်းသွားရင်ရပြီပေါ့နော်ဒီနေထားလေးဆိုလို့ရှိရင်ဒီနေ့ခန်းညင်သီးထည့်ပါမယ်ခန်းညင်သီးထည့်ပြီးတော့ခန်းညင်သီးလေးကိုအနှစ်လုံးမှဖြစ်တဲ့အတွက်ကြောင့်မလို့ရေးလေးနည်းနည်းထည့်မယ်ပေါ့နော်ထည့်ပြီးတော့အိုးလေးအုပ်ပြီးတော့ထားပါမယ်ဒီဗီဒီယိုမှာအရင်ရှင်မှဆိုလို့နည်းနည်းလေးမြန်လေးလှုပ်ထားတယ်ပေါ့နော်အမှရေးထည့်တယ်နာချေမယ်ပေါ့နော်ခန်းညင်သီးအနှစ်ဖြစ်သွားအောင်လို့အဲ့လိုလေးထားရသွားပြီဆိုရင်ပစုံထည့်ကြော်တယ်ပေါ့နော်အဲ့ပစုံထည့်ပြီးတော့မအဲ့လိုလေးဖြစ်သွားရင်ရေးလေးထည့်သေးတယ်ပေါ့နော်ပြီးတော့အိုးထားတယ်အုပ်ထားပြီးတော့ရက်ဆက်ကဒီလိုလေးရတယ်နောက်တော့ဦးကကြတော့ကညွတ်ကြော်ပြမှာပါကညွတ်မှာအလဲပိုင်းရယ်အဖျားပိုင်းရယ်အမီပိုင်းဆိုပြီးရှိပါတယ်ဒီအလဲပိုင်းလေးကိုအရင်ကြော်မယ်ပေါ့နော်နူးအောင်လို့သူကစက်တော်မျိုးစီတက်တယ်ပေါ့နော်စီတက်ပြီးတာနဲ့ကညွတ်အလဲပိုင်းလေးကိုဓာလေးနဲ့ခွဲထားတာလေးကိုထည့်ပါမယ်ထည့်ပြီးတာနဲ့ရေလေးကိုမြုပ်အောင်ထည့်လိုက်တယ်ပေါ့နော်ရေလေးမြုပ်အောင်ထည့်လိုက်တယ်ထည့်လိုက်ပြီးတော့အိုးလေးကိုခဏအောင်ထားပြီးတော့စောင့်ပါမယ်ပြီးရင်အဖျားပိုင်းလေးထည့်မှာပါဘာဖြစ်လို့လဲဆိုတော့ဒီအလဲဘက်ကနည်းနည်းလေးမာလို့ပေါ့နော်လူအောင်လို့ဖုံးမွားတော့ကညွတ်ကြော်ကိုအရန်သဘောကျလို့ဒီပင်မန်ဂျုံနဲ့တယ်ပေါ့နော်အဲ့မှာအိုးရေးလေးဟာတဝက်လောက်ခန်းသွားပြီဆိုလို့ရှိရင်ဒီပထမအဖျားပိုင်းလေးတွေချိုးထားတာလေးတွေထည့်မယ်ပေါ့နော်ဒီမှာရေတဝက်လောက်ခန်းသွားပြီရေတဝက်လောက်ခန်းသွားပြီဆိုရင်အမှပထမအဖျားပိုင်းလေးတွေထည့်လိုက်ပါမယ်အညွန်လေးတွေပေါ့နော်အဲ့ဒါလေးထည့်ပြီးမှွေပြီးတော့နေစားချုံမုံထည့်ပါမယ်ဒီနေရာမှာပေါ့နော်စားချုံမုံမသုံးချင်မဲနဲ့ကြက်သားမုံတစ်မျိုးနဲ့သုံးလဲရတယ်ပေါ့နော်စားလေးကိုပါလီယာလေးထည့်ပြီးတော့ဒီကကြက်သားမုံကုန်နေတဲ့အတွက်စားချုံမုံလေးပဲသုံးလိုက်ပါတယ်အဲ့မှာအဲ့ဒါလေးကိုရေခန့်အောင်စီပြန်အောင်ကြော်လို့ရှိရင်စီပြန်ပြီးဆိုရင်အိုးလေးကိုချလို့ရပါပြီအဲ့မှာစီပြန်နေပါပြီအဲ့မှာပေါ့နော်စီပြန်နေပြီဒီမှာစီပြန်ဟင်းလေးရပြီပေါ့နော်ဒါကညွတ်ကြော်ပါရှင်နောက်ထပ်ကကြတော့ပိတ်ဆွဲနဲ့စုပ်ပုံနဲ့ကြော်မှာဒီမှာပိတ်ဆွဲကိုဖြောတယ်ပေါ့နော်2ရေလောက်ဖြောလဲကောင်းတယ်ပေါ့နော်နေကမီးပြမှန်ဆိုလို့1ရေပဲဖြောလိုက်တယ်အဲ့မှာဖြောတယ်ပေါ့နော်ဒါဖြောတာ15မိနစ်လောက်မိနစ်20လောက်တော့ရှိမယ်ဒါမျိုးနေထားဆိုချလိုက်တယ်ချပြီးတော့အဲ့ပိတ်စလေးတွေကိုကကြီးနဲ့ညှပ်ပြီးတော့စားကျင်တဲ့နေထားရလို့ရှိရင်စားအချိုးမုတ်စနွေးမုတ်ထည့်ပြီးနှဲပါမယ်စနွေးမုတ်မထည့်လည်းရတယ်ပေါ့နော်စားချုံမုတ်နှမျိုးလည်းနှဲလည်းရတယ်ပေါ့နော်ဘာဖုန်းကြီးကအညာဖုန်းကြီးဆိုတော့လေအတိရွတ်တွေစားကျင်မှန်တီလို့နည်းတမင်ကြော်သွားတာပေါ့နော်စက်မျိုးစီတက်မယ်ပေါ့နော်စီတက်ပြီးရနဲ့စွန်းနာနေထားတဲ့ပိတ်ဆွဲလေးကိုထည့်မယ်ပေါ့နော်ဒါစွန်းနာကညို့အိုးပဲမီးပြတ်မှန်ဆိုတော့အမြန်ကြောရတာပေါ့နော်ဟင်းက4ဦးတောင်ချက်ရတာမို့လို့စက်မျိုးစီရတက်လို့ရပြီဆိုရင်ပထမနှဲထားတဲ့ပိတ်ဆွဲလေးတွေကိုထည့်ပါမယ်သူကရေထက်စရာမလိုတော့ဘူးနော်ဘာဖြစ်လို့လဲဆိုတော့ပိတ်ဆွဲကဖြောထားတာနူးပြီးသားမလို့ဒီမှာသူ့မှာနှဲလိုက်လို့ထွက်လာတဲ့ရေလေးနဲ့ပဲအမှထည့်မယ်ကြော်မဲရေခန့်အောင်ကြော်ပြီးတာနဲ့နေစုပ်ပုတ်ရွက်လေးခက်မယ်ပေါ့နော်စွန်းနာတင်ထားတဲ့ရေဆေးပြီးတင်းပြီးတော့ရေးဆေးထားတဲ့စုပ်ပုတ်ရည်လေးခတ်မယ်ဆိုရကစုစုချင်းနေမှာဆိုလို့ပြန်ကျဲပြီးတော့မှွေလိုက်တယ်မှွေပြီးတာနဲ့စီပြန်သွားပြီဆိုတာနဲ့အိုးလေးကိုချလို့ရပါပြီပိတ်ဆွဲနဲ့စုပ်ပုတ်လည်းဖုံးပါတယ်စွန်ချိုင်းကလေအမြဲတမ်းအကျော်လော်တွေပဲဆိုတော့ဒီလိုကိုပိုးတုံးပေါ့နော်အဲ့လိုအညာစာလေးတွေစားရအောင်လို့နည်းနည်းချစ်သွားတာပါဒါလေးကပိတ်ဆွဲနဲ့စုပ်ပုတ်နဲ့ကြော်ပစုံဟင်းလေးပါပစုံလည်းပထမကြော်သွားမလို့နည်းနည်းချစ်ပဲချစ်လိုက်တယ်စီပြန်လေးပြီးတော့နောက်တစ်ခုကကြတော့ပိတ်ကညွတ်ကြော်ပေါ့နော်နောက်တစ်ခုကကြတော့ချစ်ပင်စိမ်းကကြတော့နေမနေ့ကချစ်ပြထားလို့ဒီမှာပြထားဘူးချစ်ပင်စိမ်းလည်း